အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီတော်လိုင်းရေးစတဲ့ကာလမှာပေါ့နော်ဒီစစ်ပွဲကငါတို့နဲ့မဆိုင်ပါဘူးဒီတော်လိုင်းကငါတို့နဲ့မဆိုင်ပါဘူးဆိုပြီးပေါ့နော်ဒီ chance ကိုခွာထိုင်တဲ့လူတွေကိုကိုစီကရေးရေးလေးလေးပြောထားတဲ့ video ဖိုင်ဖြစ်ပါတယ်ပေါ့နော်အဲ့တော့တော်လိုင်းရေးမှာဒီစစ်ပွဲကငါတို့နဲ့မဆိုင်ပါဘူးလို့ပြောတဲ့လူတွေပေါ့နော်အခုပြည်သူစစ်ဥပဒေထောက်တဲ့အခါမှာစစ်ပွဲကသူတို့အရှိကိုတကားခောက်ပြီးရောက်လာပေါ့နော်အဲ့တော့ဘယ်ဘက်ကိုပဲဖြစ်ဖြစ်တစ်ဖက်ကတော့သူတို့ရွေးရမှာပေါ့နော်အဲ့တော့ကိုစီကဘယ်လိုပြောထားလဲဆိုတာကိုကျွန်တော်တော်လိုင်းမှာကြည့်လိုက်အောင်နော်ကိုနေကြရတယ်တိပီမလားเนาะနိုင်ငံကြီးကငါနဲ့မဆိုင်တာလို့ငါတို့နဲ့မဆိုင်ဘူးငါတို့ဒေသမှာငြိမ်းချမ်းနေတယ်လို့เนาะအမျိုးမျိုးပြောခဲ့တဲ့သူတွေအခုမင်းအောင်နိုင်ကမဖြစ်မနေစစ်မှုထမ်းမယ်ဆိုတော့ဘလို့နေတယ်အရာမှရှိကြရတာအဲ့ဒါပဲအဲ့တော့နိုင်ငံရေးဆိုတာလေဒီနိုင်ငံမှာနေဒီနိုင်ငံရဲ့အရေးကလူတိုင်းနဲ့ဆိုင်လူမျိုးဘာသာနဲ့မဆိုင်ဘူးเนาะဟိုငကောမပြောတယ်ဒီကျွန်တော်တို့ငါတို့မွန်ပြည်နယ်ဘက်မှာဟုတ်တယ်မလားဟိုငြိမ်းချမ်းနေတယ်ဘာမှမဖြစ်ဘူးပြောတယ်ကဲငြိမ်းချမ်းတဲ့နေရာအခုမင်းအောင်နိုင်ကမဖြစ်မနေစစ်မှုထမ်းခိုင်းတဲ့အချိန်မှာတနင်္ဂနွေလုံးပွက်ရှုပ်ရှုပ်တော့ဒီတာအဖြစ်ပွက်ပြီးတော့ထားခဲ့တာအေယာဝတီတိုင်းငါတို့အေယာဝတီတိုင်းရဲ့ငြိမ်းနေရောလို့ပြောတယ်အဲ့ဒီအေယာဝတီတိုင်းငြိမ်းနေတဲ့နေရာမှာမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့အမိန့်ကိုပွက်ပြီးတော့ထားသေးခဲ့တာမထားခဲ့ဘူးဒီအဲ့လားပဲအဲ့လားပဲနော်ကျွန်တော်တို့နိုင်ငံရေးဆိုတာအဲ့ဒါပဲဒါကြောင့်မလို့ဟဲ့ဒီတော်လန်ကြီးကိုသူများတကာကြီးကအတက်နဲ့ရင်းပြီးတိုက်လုံနိုင်တော့လုံနေကြတယ်နော်ခက်ရမ်းပြောဖင်ရမ်းပြီးလုံနေကြတယ်မဟုတ်ဟုတ်တယ်သိလားဒီနိုင်ငံမှာဒီအာဏာရှင်စနစ်ဆိုအမြင့်ပြတ်မှအားလုံးကအေးချမ်းတဲ့ဘဝကိုပိုင်ဆိုင်လို့ရအာဏာရှင်စနစ်ဆိုတာသူတို့ပါဇက်တဲ့ရှိတာဘူးနော်ရှောက်အော်နေတဲ့ဟာအမိတ်ဆိုပြီးဥပဒေဆိုပြီးရှောက်အော်တာနော်ကျွန်တော်ဒီမိုရီစနစ်ကြတော့တရားဥပဒေတရားတဲ့အရာကိုမှဥပဒေပြတ်တန်းလာအလောက်กว่าတယ်အဲ့တော့လူမျိုးဘာသာခွဲခြားကြတယ်အာပြီးဒီအနာရှင်စနစ်ကိုအသက်တွင်းပြီးတော့တော့မျိုးစုံပြောနေကြတယ်အခုတော့ငငယ်တုန်းကကြားခဲ့တဲ့ဇာတ်ကားတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ပြေးစီရမင်းမရှိဆိုတဲ့ဇာတ်ကားအဲ့ဒါမကြုံခဲ့ရဘူးမလားအခုကြုံအခုကြုံမင်းအောင်နိုင်ကပြီပတ်ထွက်တော်မှနော်ပြီပတ်ထွက်ပြီးကြောင်းတက်နေတဲ့ကြောင်းသားနေတဲ့အလုတ်လုံနေတဲ့ကိုပြန်လဲစစ်မှုထမ်းရမယ်ဆိုတဲ့အမိတ်ကိုနော်ဆိုတဲ့ဟာကိုသူတို့ဘက်ကမီဒီယာတခုမှပြောထားတာရှိတယ်ဟုတ်တယ်နော်ပြည်ပလူတွေလည်းမလွတ်ဘူးနော်အကုန်လုံးပါတယ်နော်ကြုံဝင်တယ်အဲ့ဒါဘာလဲဆိုတော့ပြေးစီရမြေမရှိအောင်ပြည်သူကိုဒုက္ခပေးမှာအဲ့တော့ကျွန်တော်တို့တွေဘာလုပ်ကဒီမင်းအောင်လှိုင်ရဲ့လုပ်ရက်ကိုကျွန်တော်တို့အချွေးမဲ့လက်ခံပြီးတော့အပေခံပြီးဘဝအသုံးခံကြမလားစဉ်းစားကြည့်နော်ပေးချာစဉ်းစားနော်တိတိကျကျအရေးကြီးတယ်ကိုကစစ်မှုထမ်းမဲ့အရွယ်လွန်သွားလို့ရှိရင်လည်းမလွတ်ဘူးနော်ကိုမွေးထားတဲ့သားလေးကိုမွေးထားတဲ့ဒူလေးသမီးလေးဟုတ်တယ်မလားအဲ့လိုမျိုးအသေးခံပြီးစစ်မြေပြင်ကိုထည့်လိုက်ပါမယ်တော့ interview တစ်ခုမှပြောထားရပါတော့ကိုသားသမီးတွေအဲ့လိုစစ်မြေပြင်ကိုဒီစစ်ထဲဝင်ခိုင်းလိုက်တယ်ဆိုရင်ပေါ့နော်ဖျားစင်ရှိရတော့မထားရတော့ဘူးလို့ပြောတယ်ပေါ့နော်တကယ်လဲအဲ့ဒီအခြေအနေဖြစ်နေပါမယ်နော်ထည့်နိုင်လားအဲ့တော့မထည့်နိုင်ပါဘူးအဲ့တော့ကိုကိုတိုင်ပဲမိနေပါစေအောင်ကိုဒူတွေသားတွေသမီးတွေပဲမိနေပါစေအောင်ဒီရဲ့ဒုက္ခကြီးကနေလွတ်ဖို့ဘယ်လိုလုပ်တနည်းပဲရှိတယ်တိုက်နေကြတဲ့အဖွဲ့တွေကိုကူနိုင်တဲ့နေရာကူအခုချိန်ကြမှနော်တပိုးကြီးမဲ့အာ PDF ထဲဝင်လို့တနေ့တနေ့လာပြောနေကြတာကျွန်တော်တို့ PDF ကလူရှိပြီးသား PDF မှလူလိုလာမဟုတ်ဘူးနော် PDF တွေမှလူကလေရှံပြန်နေတယ်ရှိပြီးသားလူတော်မှရှေ့တန်းမထွက်ကလို့တနတ်မကန်ရလို့စိတ်ကောက်နေကြတာဟုတ်တယ်နော် PDF မှလိုတာကနော်အတူအရှင်နဲ့နှကန်းနေတော့အဲ့တော့တော်လှန်ရေးအောင်မြင်မှဖြစ်မယ်ဆိုတဲ့အသည့်ရှိနီးစက်ရမှာအတူအရှင်နှကန်းနေတော့ဒီဝိုင်းကူညီပေးလိုက်လူလိုလာမဟုတ်ဘူးအခုချိန်ပြေးစရာမြေမရှိမှ PDF နဲ့ပြေးပြီးနေမယ်ဆိုတော့အဲ့ဒါအပြေမှန်မဟုတ်ဘူးယုံကြည်ချက်အမှန်မဟုတ်ဘူးခံယူချက်အမှန်မဟုတ်ဘူးနော်တကယ်ခံယူချက်အမှန်ကဟဲ့ဒီတော်လှန်ရေးပြီးမှဖြစ်မှာပါလားငါနဲ့မဆိုင်သလိုနေခဲ့ပေမဲ့အခုငါနဲ့ဆိုင်လာပြီးဒီမတရားမှုကြီးကငါအိမ်ရှိတကားလာခောက်ပြီးဒီမတရားမှုကိုငါလဲတွန်းလှန်မှာပဲဘသူတွေကဟဲ့ဒီမတရားမှုကိုတွန်းလှန်နေတယ်အဲ့ဒီတွန်းလှန်တဲ့လူနဲ့ငါလဲပူးပေါင်းမယ်ဆိုတော့စိတ်ကလေးကိုမွေးကြပြီးတော့ဒီမတရားမှုတွန်းလှန်နေတဲ့နေရာမှာလိုအပ်တဲ့နေရာကဘူးပူးပေါင်းမရနော်ကျွန်တော်တို့အရင်ကဝေဖန်ခဲ့တဲ့မွန်ပြစ်စ်ပါတီတောင်မှအထင်ကတော့နိုင်ငံရေးကိုနိုင်ငံရေးနီးလမ်းရအဖြေရှာမဲ့ပြောပြီးစစ်ကောင်စီနဲ့ NCA လမ်းကြောင်းပေါ်မှာ
တကားပြောတယ်ဆိုပြီးတော်လိုင်းအစပိုင်းကပြောခဲ့တဲ့မွန်ပြစ်တဲ့ပါတီတော်မှပြန်ဖိုက်နေပြီအခုစစ်အာဏာရှင်ကိုတိုက်မယ်လို့ပြက်ပြက်တတ်တတ်အမှန်တရားဘက်ကိုရက်တည်ရဲကြအဲ့တော့အချားလူတွေလည်းဒါနမူနာယူပါကျွန်တော်တို့ကိုလှုပ်ရက်တည်ခဲ့တဲ့အရာကလွဲခဲ့တယ်မှားခဲ့တယ်ဆိုရင်အမှန်တရားဘက်ကပြန်ရက်တည်ရဲကြလိုအပ်နေတာလူအင်အားမဟုတ်ဘူးကြည်စံနဲ့လက်နက်အင်အားနော်နိုင်တဲ့နေရာဝိုင်းလို့ခက်မြန်မြန်ပွဲပြက်မှခက်မြန်မြန်ပြီးမှမင်းအောင်လှိုင်ကနောက်ဆုံးထွက်တက်ထိဟုတ်တယ်အားလုံးကိုချနှင်းွားမှာဟုတ်တယ်ငါစစ်တပ်ကိုထောက်ခံပါတယ်ဆိုပြီးမင်းတို့ကိုမကယ်ထားဘူးသူအာနာတီမြဲဖို့အတွက်မင်းတို့ကိုချနှင်းရမှာဆိုရင်အကုန်ချနှင်းမှာရှင်းလားစစ်သည်ဝင်လို့လက်နက်ကောင်းကောင်းကင်ရမယ်မထင်နဲ့အရှိအကနေမိုင်းရှင်းခိုင်းပြီးတော့เนาะအရှိအကပြစ်တက်ကြီးကိုကာခိုင်းမှာအားလုံးခမားတို့ကိုလူသားတိုင်းလှုပ်ထိုင်းမှာသဘောပေါက်တယ်မလားအဲ့တော့ဘာလောက်ကမလဲဆိုတော့စဉ်းစားကြဟုတ်တယ်နော်လုံနိုင်တဲ့တတော့တနေရာကစူးစားကြပြီးတော့ခက်မှန်မြန်ပွဲပြတ်ဖို့အရေးကြီးတယ်โอเคဒါတော့ကိုစီပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ဗောနော်နောက်ထပ်ဗီဒီယိုဖိုင်တစ်ခုကြည့်ရမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုကျော်ဆိုးပြောထားတဲ့ဗီဒီယိုဖိုင်ဗောနော်အဲ့တော့ကျော်ဆိုးကဒီဘင်္ဂလားနယ်တဲကိုဗောနော်ရင်းနဲ့စစ်သား330ကိုသွားပြီးခေလုံးမယ်ဗောနော်သွားတာလက်လာအနေတုံးတာခေလုံးတယ်ဗောနော်အဲ့တော့ခေလုံးတဲ့လူတွေဟိုကဘယ်လိုမျိုးဆက်ဆံလဲဘယ်လိုမျိုးခေလုံးလဲဆိုတော့ကျွန်တော်ဒီချက်လောက်သွားကြည့်အောင်နော်ကျမလည်းဒါကတော့ဒီဘင်္ဂလားဒေ့ခေါ်ပေးတာနော်မြန်မာဘင်္ဂလားဒေ့နယ်စပ်မှာရခိုင်လက္ခဏာရခိုင်လက္ခဏာဘွဲ AA ပြီးရင်ကျွန်တော် ISO PIS အဖွဲ့တွေနဲ့ပူးပေါင်းအဖွဲ့တွေနဲ့ပေါ့ဗျာ A ရဲ့မဟာမိတ်အဖွဲ့တွေ၃ဘွဲ့နဲ့မြန်မာနေကြာဆောင်တပ်ဖွဲ့တို့သူတိုက်ပွဲတွေဖြစ်တယ်တိုက်ပွဲတွေဖြစ်တဲ့အခါမှာဒီမြန်မာနေကြာဆောင်တပ်ဖွဲ့ဝင်တွေပေါ့ဗျာတပ်ဖွဲ့ဝင်တွေကဘင်္ဂလားဒေ့နိုင်ငံဘက်ထက်ကိုသွားပြီးတော့ယာယီခုလုံလိုက်ရတယ်ခုလုံတဲ့ဒီနေကြာဆောင်ပြည်တပ်ဖွဲ့ဝင်တွေအပါအဝင်အခြားသောဒီလောက်ဝကတို့အဲ့မှာခေါ်လုံးနဲ့ပုံစံကိုကျွန်တော်ခေါ်လုံးနဲ့လူတွေသူတို့ဘလို့ပြန်ခေါ်လဲဆိုတော့တည်ထားတာဗီဒီယိုဖိုင်ထဲမှာငါကဝန်တိုင်းဒီအားလုံးတရားလက်တွေဆွဲထားတယ်ဟုတ်တယ်ပေါ့ဗျာဘင်္ဂလားဒေ့နိုင်ငံဘက်ကသွားပြီးတော့ဒီခေါ်လုံးတာမဟုတ်တော့ဘူးနော်ထွက်ပြေးပါဆိုလို့မှတည်တည်ချာလက်ဆွဲမှတယောက်ချင်းစီနော်ယောက်တော့30ကိုစစ်သားတယောက်နှုံးနေမှာနော်ဘင်္ဂလားဒေ့စာအမှုလက်ဆွဲပြီးမှတည်တည်ချာချာကိုပြန်ပို့တာပြန်ပို့ရဲဆိုတာကသူတို့ကိုထွက်ပြေးပါဆိုလို့ပေါ့နော်ဒီကိုဒီနဲ့တဝိုင်းမှာထွက်ပြေးလဲဆိုရင်ဒီမှာစစ်တပ်ထဲပြန်ရောက်သွားမယ်လေနော်အဲ့တော့သူတို့ပြန်ပြီးတော့သူတို့ပြန်ပြီးတော့နောက်တစ်ခေါက်ပြန်ကယ်နေရမယ်လေနော်အဲ့တော့ထွက်ပြေးလို့မရတော့မှကျွန်ခေလုံးနဲ့လူတွေပြန်ပို့တယ်တဲ့အမှန်တော့ခေလုံးတာမဟုတ်ဘူးနော်ထွက်ပြေးတာဘင်္ဂလားဒေ့ရှ်ကိုမှကျွန်ပြန်ပို့တဲ့ပုံစံကိုတစ်ချက်ကြည့်ခိုင်းစေချင်တာပေါ့နော်လက်တွဲထားတဲ့ပုံစံဟောယာယီခေလုံးနဲ့ယာယီခေလုံးနဲ့နိုင်ငံဝင်တဲ့အားလုံးကျွန်တယောက်ချင်းစီနော်ပါတယ်ပြီးရင်ကျွန်တော်လောက်ကတော့ပါတယ်အားလုံးလူပေါင်း300တယောက်ကိုစစ်သားတယောက်နှုံးနဲ့မှတည်တည်ချာချာပြန်ပို့နေတယ်ဟုတ်ဒီကနေ့မနက်ပိုင်းကဘင်္ဂလားဒေ့အစိုးရကနေပြီးတော့လက်ရှိဒီ NASA ကဘက်ကိုပြန်ပြီးတော့တွဲပြောင်းလိုက်တယ်လို့ဒီဘင်္ဂလားဒေ့မီဒီယာတွေမှာဖော်ပြထားတာတွေ့ရပါတယ်။အားလုံးလူပေါင်းကကျွန်တော်တို့လူပေါင်း330ပေါ့ဗျာလူပေါင်း330တွဲပြောင်းပေးလိုက်ပါတယ်။တွဲပြောင်းပေးလိုက်တဲ့နေရာက concept data concept data မှာတဲ့အဲ့ဒီမှာတို့တွဲပြောင်းပေးလိုက်ပါတယ်ဒီမနက်9နာရီလောက်ကစပြီးတွဲပြောင်းပေးတာဖြစ်ပါတယ်တဲ့။တော့ဒီမြန်မာတပ်မတော်ကဒီရေရင်နေနဲ့လာခေါ်ပါတယ်ရေရင်နေနဲ့လာခေါ်ပြီးတော့ဒီပြန်ပြီးတော့တွဲပြောင်းပေးတယ်လို့သူတို့ကထုတ်ပြန်တာတွေ့ရပါတယ်။အဲ့မှာဒီမြန်မာနိုင်ငံ NASA ကအစိုးရဘက်ကတော့ဘင်္ဂလားဒေ့နိုင်ငံဆိုင်ရာမြန်မာတမ်မတ်ပေါ့ဗျာဘင်္ဂလားဒေ့နိုင်ငံဆိုင်ရာမြန်မာတမ်မတ်ကြီးကလာပြီးတော့တွေ့ပြောင်းမှုကိုလက်ခံတယ်လို့ပြောပြတာတွေ့ရပါတယ်ဘင်္ဂလားဒေ့နိုင်ငံဘက်ကတော့ကျွန်တော်ဘင်္ဂလားဒေ့နေကြာဆောင်တက်ညွှန်ကြားမှုကနေပြီးတော့ဘင်္ဂလားဒေ့နိုင်ငံဆိုင်ရာမြန်မာတမ်မတ်ကြီးဘက်ကိုတွေ့ပြောင်းပေးတယ်လို့သူတို့ဘက်ကပြောပြတာတွေ့ရပါတယ်ဒါကတော့ကျွန်တော်တို့သူတို့ရဲ့ဖော်ပြချက်ပါပြီးခဲ့တဲ့ကာလကဒီမြန်မာနဲ့ဘင်္ဂလားဒေ့နေဆက်မှာတိုက်ပွဲတွေဖြစ်တယ်တိုက်ပွဲတွေဖြစ်တဲ့အတွက်ဘင်္ဂလားဒေ့နိုင်ငံဘက်အချမ်းမှာစာတင်ကြောင်းတွေဒါယာယီပေးလိုက်ရတာဒီတိသကံအချို့ထိခိုက်ပိတ်ဆုံးမှုတွေရှိတယ်လို့ဘင်္ဂလားဒေ့နိုင်ငံဘက်ကမနေဘူးနော်သတင်းတွေထုတ်ပြန်တာတွေ့ရပါတယ်ထို့တူပါပဲဒီဘင်္ဂလားဒေ့နိုင်ငံဘက်အချမ်းကိုလက်နက်ကြီးတွေကြော်ကြလာတာဒီကျွန်တော်တို့လက်နက်ငယ်တွေကြော်ကြလာမှုနဲ့ပတ်သက်ပြီးတော့ဘင်္ဂလားဒေ့နိုင်ငံဆိုင်ရာမြန်မာတမ်မတ်ကြီးကိုဘင်္ဂလားဒေ့နိုင်ငံယာယီဝန်ကြီးဌာနကဆင့်ကော်ပြီးတတိပေးမှုတွေလုပ်ခဲ့ပါတယ်ထို့တူပါပဲလက်ရှိအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့NASA ကရဲ့ဒီနိုင်ငံသားကြီးဝန်ကြီးဌာနပြည်အောင်ဝန်ကြီးကမြန်မာနိုင်ငံဆိုင်ရာဘင်္ဂလားဒေ့တာမကြီးကိုခေါ်ပြီးတော့အချိန်ဒီအရေးရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ခေါ်ယူပြေဆုံးခဲ့တဲ့အနေအထားလေးရှိခဲ့ပါတယ်တယောက်ချင်းစီကိုတည်တည်ချာချာခေါ်သွားတော့နော်ရေကိုရိုနာမဟုတ်ဘူးနော်အဲ့ဒါကတော့လက်ရှိဘင်္ဂလားဒေ့မြန်မာနှစ်နိုင်ငံရဲ့အခြေအနေပါပဲအဲ့တော့လက်ရှိကျွန်တော်တို့ဆက်ပြီးတော့ထူကြတာပါဗျာဆက်ပြီးထူကြတာကဒီကနေ့မနက်ပိုင်းမှာဆိုရင်ရခိုင်ပြည်နယ်မြောက်ပိုင်းမောင်းတော်ဒေသမှာတိုက်ပွဲတွေပြင်းထန်နေစဖြစ်နေပြီတိုက်ပွဲတွေအပြင်းနဲ့အစားဖြစ်နေပြီအဲ့ဒီတွင်မှာဆိုရင်ကျွန်တော်မောင်းတော့တခွင်ပေါ့အဲ့မှာမောင်းတော့တခွင်မှာတိုက်ပွဲတွေကလက်ရှိချက်ပိုင်းမှာပို့ပြီးတော့ပြင်းထန်နိုင်မယ်အနေအထားတွေရှိတယ်ပြီးသွားတော့လက်ရှိဒီရခိုင်လက်နက်ကိုင်ပွဲ A ကရခိုင်ပြည်နယ်အုပ်ချုပ်ရေးမြို့တော်ဖြစ်တဲ့စစ်တွေမြို့ထိသူတို့ရအောင်တိုက်မယ်ဆိုတဲ့ကြွေးကြော်မှုရှိတယ်ကြွေးကြော်မှုတွေရှိတယ်အဲ့တော့ဒီကြွေးကြော်မှုကဘယ်လောက်ထိ
ဒါဖြစ်လာနိုင်ပြီလဲမဖြစ်လာနိုင်ပြီလဲဆိုတော့ကျွန်တော်ဒီချိန်မှာပြောမှုကခက်ပါသေးတယ်။ချက်ခိုင်းပြီးတဲ့မြောက်ပိုင်းမှာနာဆာကရဲ့အချုပ်ချာအာဏာတွေဆုံးရှုံးနေမျိုးတွေရှိပါတယ်။ထို့တူပါပဲကျွန်တော်တို့အိန္ဒိယမြန်မာနှစ်နိုင်ငံပူးပေါင်းဆောင်နေတဲ့ကလဒန်ဘတ်စုံစီမံကိန်းပေါ့ဗျာ။ပလောဝပလောဝဒေသမှာဆိုရင်ပလောဝမြို့ကရခိုင်လက်နက်ကိုင်ဖွဲ့အေအေလက်ထဲကိုကျွန်တော်ကြောက်သွားပြီးဖြစ်ပါတယ်။ထို့တူပါပဲကျွန်တော်ကြောက်ဖြူဒေသအနီးမှာလည်းဒီတိုက်ပွဲတွေကအနေငယ်ပြင်းထန်အနေငယ်တိုက်ပွဲတွေဖြစ်လာပါပြီ။အော်ဒီရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်။အဲ့တော့ A ဖွဲ့ကတော့ကျွန်တော်တို့နိုင်ငံတော်ကိုစစ်ကြုံညာလိုက်တာဖြစ်ပါတယ်။အဲ့တော့နိုင်ငံတော်အနေနဲ့လည်းဒီလက်နက်ကိုင်ဖွဲ့တွေကိုကျွန်တော်ညီရင်းကိုပုံမှာအဲ့ဒီဗီဒီယိုလေးကဒီလောက်ပါမယ်နော်။အခုကြော်စိုးရဲ့ဗီဒီယိုပြချင်တာမဟုတ်ဘူးနော်။အာ तू ကခေလုံးနဲ့ပြောလို့ပေါ့နော်။ဒီခေလုံးနဲ့လူလူခေါ်တဲ့ပုံစံနဲ့ကြည့်ပါအောင်နော်။အဲ့တော့ဒီလိုပါပဲနော်။ထွက်ပြေးတာနဲ့ခေလုံးတာနဲ့ကနည်းနည်းတော့ကွဲတာပေါ့နော်။အဲ့တော့ထွက်ပြေးသွားရင်လည်းထွက်ပြေးသွားရင်ပြောတာမဟုတ်ဘူးနော်။โอเควิดีโอเลียดีแล้วပါมั้ยเนาะซ้อมนี้ที่ชูไปดีรอบเซนก็2เบ้เจซุติมาเลยครับเนี่ยเราจะรอบแท้ตะดิ้นวิดีโอตรงนี้ถ่ายละเก็บไปครับเนี่ยอารมณ์เบ้คอมพลีทซี